ဒီ video ကတော့ meeting recording unit ပဲဖြစ်ပါတယ်ဒီအောက်လေးမှာ record ဆိုတာလေးရှိပါတယ်ကိုယ့်ရဲ့ video ကိုယ့်ရဲ့ဒီသင်ခန်းစာကို record ယူမှာပဲဖြစ်ပါတယ်ဒါချက်နှစ်လိုက်ပါ recording in progress ဒါဆိုရင်တော့ကျွန်တော်ရဲ့ video ကဒီအပေါ်လေးမှာတွေ့ပါလိမ့်မယ် zone အပေါ်မှာဒီ meeting ကို record လုပ်နေရဆိုတာလေးကိုပေါ်နေရပဲဖြစ်ပါတယ်အကယ်၍ကိုကအတန်းလည်းပြီးသွားပြီ recording မလုပ်တော့ဘူးဆိုလို့ရှိရင်ဒီဘက်ဘေးမှာဒီကနေပြီးတော့ stop recording ကိုပိတ်လိုက်လိုက်ရတယ်ဒီအောက်ကနေပြီးတော့ stop recording ကိုနှိပ်လိုက်လိုက်ရပါတယ်ကျွန်တော်ဒါဆိုရင်တော့ပိတ်လိုက်ပါမယ် recording stop ဟုတ်ပြီကျွန်တော်တို့ရဲ့ recording ကပြီးသွားတဲ့အတွက်ကျွန်တော်တို့ရဲ့ recording ကိုဘယ်မှာတင်ထားလဲဆိုတာကိုကျွန်တော်တွားပြီးတော့ကြည့်လိုက်ရအောင်အဲဆိုရင်ကျွန်တော်ဒီ meeting လေးကိုပိတ်လိုက်ပါမယ်ဟုတ်ပြီဒါဆိုကျွန်တော် meeting ကိုပိတ်လိုက်ပြီဆိုတာနဲ့ချက်ချင်းပြီးပြီဆိုတော့ကျွန်တော်တို့ရဲ့ဒီ recording ကိုတင်ပေးရပဲဖြစ်ပါတယ် IP ရနဲ့မှာဆိုတော့ MP4 လေးနဲ့တင်ထားပေးတာတွေ့ရပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါကတော့ကျွန်တော်တို့ရဲ့ meeting recording လေးပဲဖြစ်ပါတယ်နမူနာစမ်းပြီးတော့ဖွင့်ပြပါမယ်ဒါဆိုရင်တော့ကျွန်တော်ရဲ့ video ကဒီအပေါ်လေးမှာတွေ့ပါလိမ့်မယ် zone အပေါ်မှာဒီ meeting ကို record လုပ်နေရဆိုတာလေးကိုပေါ်နေရပဲဖြစ်ပါတယ်အကယ်၍ကိုကအတန်းလည်းပြီးသွားပြီ recording မလုပ်တော့ဘူးဆိုလို့ရှိရင်ဒီဘက်ဘေးမှာဒီကနေပြီးတော့ stop okay ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ meeting recording MP4 file လေးပဲဖြစ်ပါတယ်တခါလေးမှာ file တွေပါရှာမတွေ့ဘူးဖြစ်တတ်ပါတယ်အဲ့ကြလို့ရှိရင်လည်းလွယ်ပါတယ်ကျွန်တော်ဒီ meeting app ကိုပဲပြန်လာပေးပါလာပြီးပြီဆိုတော့ဒီအပေါ်မှာကျွန်တော် meeting ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုတော့ဒီဘက်ဘယ်ဘက်ဒီဘက်တောင်းလေးမှာ recorded ဆိုတာလေးရှိပါဒီကောင်လေးကိုတစ်ချက်ထပ်နှိပ်လိုက်ပါဟောဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ meeting ကဘယ်နေ့မှာဘယ်ချိန်မှာ recording ယူထားရဲဆိုတာကိုပြန်ပြီးတော့ကြည့်လို့ရပါတယ်အကယ်၍သွားမယ်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော် open ကိုနှိပ်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ save ထားတဲ့ file ကိုရောက်သွားမှာပဲဖြစ်ပါတယ်သို့မဟုတ်ကျွန်တော်ဒီမှာ play video တစ်ခါလေးဒီကနေပြီးတော့တန်းပြီးတော့ဖွင့်လို့ရမယ်ပြီးပြီဆိုတော့မလို့တော့ဆိုလို့ရှိရင်ကျွန်တော်ဒီကနေပြီးတော့ delete နှိပ်လိုက်ရပါတယ်ဒါလောက်ဆိုလို့ရှိရင်တော့ Zoom meeting မှာ recording ဖမ်းတာကိုတည်သွားပြီးတော့ယူဆပါတယ်